ရာတဆိုင်ချောက်လို့အမည်ရတဲ့ဝက်ဆောင်ဖြစ်ပါတယ်။ဒီဇိုင်နာမီးချောတီထွေဖန်တီးထုတ်လုပ်ထားပါတယ်ရှင်။အော်အော်အော်ဒီတဝဲတီဆိုတဲ့ဆိုယိုးစကားနဲ့အညီတဝဲမျိုးကြီးစတင်တီထောင်ခဲ့တဲ့ခုနှစ်ကိုအများသိစေရန်အဓိကရည်ရွယ်ပြီးပဝါရီအော်အော်နဲ့အော်ဒီပုံကိုရှင်းညွှန်းထားပါတယ်။တဝဲရိုးရာချီတဲ့ဒီပင်လယ်ရှင်လိုင်းကိုအခြေခံပြီးပေါ်ညွှန်းထားသောချိန်လိုင်းဖြစ်တဲ့အတွေ့ပင်လယ်ဒေသထွက်ပလဲကိုအစင်တစားအဖြစ်စင်မြန်အလှဆင်ထားပါတယ်။ရွှေရောင်လွှဲတဲ့ရွှေဝဲမြေကိုကိုစားပြုတဲ့အတွေ့ရွှေမရက်ကိုစင်မြန်ဝတ်ဆင်ထားပါတယ်ရှင်။ဝက်ဆင်ပြသနေတဲ့အနာမည်ကတော့ Miss Universe တဝဲ2018မှာပြိုင်ပွဲဝင်အနာမည် May Adrian Kimmel ဖြစ်ပါတယ်ရှင်